မြန်မာစကားကောင်းတွေနဲ့တခြားစိတ်ဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့ On Theory Entertainment Channel ကို Subscribe လုပ်ထားနော်ချင်းကမိုးကာလာရောက်လာပြီဆိုတော့သူ့ရွာထဲကလမ်းနေရပြက်ပြီးတော့ဘုံเจ้าမှလည်းနည်းနည်းပါးပါးပြက်စီးနေတာလည်းရှိတယ်ပေါ့အဲ့ဒါကိုပြန်ပြီးတော့ပြင်ဖို့အတွက်မောင်သူတို့မောင်သွန်းတန်တို့ကိုငါတောင်းပေးချင်ဆက်ချပါသေးရှင်တကြီးမှကြားတဲ့အတိုင်းအကောင်းဆုံးဖြစ်အောင်ကျွန်တော်ဆောင်ရွက်ပေးပါမှာတကြီးဒီကတော့ရွာပြင်ကခြံစည်းရိုးကိုဦးစားပေးလုံးဆောင်စီတယ်ခံစည်းရိုးရရွာလုံလုံကြီးအဓိကပဲကြီးအေးဟုတ်တယ်ဟုတ်တယ်တကြီးရရွာရလုံလုံကြီးအဓိကပဲနောက်တစ်ခုကတခြားရွာတွေမှာလည်းဓမြခဏခဏတိုက်နေတယ်လို့သတင်းကြားရတကြီးကျွန်တော်တို့ရောမှာဓမြရအချင်းပြဝင်တိုက်နေတယ်ကြီး
အဲ့ဒါကြောင့်မို့ရွာလုံးကျုံရေးလိုအပ်တယ်လို့မင်းတို့ကပြောတာပေါ့ကွာဟုတ်လားစစ်ကြပါလိမ့်ကြီးရွာလုံးကျုံရေးနဲ့ဖွံ့ဖြိုးရေးအတွက်ကျွန်တော်အကောင်းဆုံးဆောင်ရွက်သွားပါအေးကောင်းတယ်ကွာအောင်တို့ရေမင်းတို့မင်းတို့ရှင်လေဒီလေကားကိုရွာထဲကိုယူသွားသေးလားဘေးရလေဇွဲတန်ကိုယ့်အကိုတစ်ခါတည်းတည်းစားရယ်ယူသွားလိုက်ပါလားအဲ့ဒီကုန်ကြီးရတယ်ကိုကကိုကြတော့မြောက်ပြောင်းဇနီးအောင်ခိုင်းလို့မင်းကတော့မင်းတည်ဆုံးနေမှာပေါ့လေဟဲ့မဲဦးကိုခိုင်းလာလေငါ့မဟုတ်ဘူးနေပဲကြီးခိုင်းလာနေပဲကြီးရလေရွာထဲကခြံစည်းရိုးတွေကရှားရင်နေကြီးနဲ့အသက်ပြန်လဲပြီလို့အဲ့နေပဲခိုင်းလာနေပဲတော့ပြောပါလားဟုတ်ပါပြီဟုတ်ပါပြီဇွဲတန်ရေအကြီးရောက်ခိုင်းလို့ပေါ့မင်းရောက်ခိုင်းငါလည်းမပြောရင်ဒီတော်တော်ကဘူးမလုံးမှာတော့ပေါ့အေးပါဦးသူကငါခိုင်းရင်မင်းမလုံးဆိုတာငါသိပါတယ်ဘာနေရမှာလဲမေဘူးဝင်ခိုင်းတော့မင်းလောက်မှာမဟုတ်လားဟာမင်းရလဲကွာဟဲ့အဲ့ဒါတော့နင်မညာနဲ့နော်ငါသိတယ်ငါအမမေဘူးသားခိုင်းလို့ရှိရင်နင်အကုန်လုံးလောက်မှာမလားဟာမေဘူးနင်ဘာရှောက်ပြောနေရလဲနင်လို့ပြောလို့မဟုတ်ပါဘူးဟာအောင်ကြီးဆိုရင်ငါလीဒီတရားလုံးခိုင်းမှအကုန်လုံးပြီးနေရဟာဟုတ်တယ်မေဘူးရဲ့အဲ့ဒါကြတော့လေငါအောင်သူဘက်ကနေလိုက်ပြောတာမဟုတ်ဘူးအောင်သူကလေငါပဲခိုင်းခိုင်းနေမဲ့ခိုင်းခိုင်းဟောဒီဒီအရောင်ဘသူခိုင်းခိုင်းမငီးမညူပဲလုပ်ပေးရဆိုလို့သူတယောက်ပဲရှိတာနေမစိုးဘူးညို့မိုးဝဲကျွေးမယ်အေးပါအေးပါစကားလေးနဲ့နဲ့ပြောအလုံးလေးတော့ငါလုံးကြရဲ့အေးတကြီးကြီးစူခိုင်းနေရုံပဲအဲ့ဟဲ့မေဦးကိုမနေမမေဘူးလားအော်အေးတို့တွေတော့ရေလာတိုက်တာတွေပဲ你别来背我的哇背门啊背门不好你先要到到到要要到到喂哎你不来的哎呀你这样子来的你妈你都很难的我都不来的快懂啊阿龙到不及了你都得及了阿妈的妈我妈那女娃的呀你妈爱接你哦ကောင်မလေးຈောင်းတောင်းနဲ့ဘာလို့ရှောက်ပြောနေရလဲ။နင်းနဲ့ငါနဲ့ညီမရင်းဆိုတာတရွာလုံးကတည်တယ်။ဟုတ်ပါတယ်။မေဘူးနဲ့မေဦးကညီမရင်းဆိုတာတရွာလုံးတည်တယ်။ဒါပေမဲ့ဒါပေမဲ့ဘာ။ဒါပေမဲ့ဒီလေကောင်ဓာတ်ရုပ်ယူလာခဲ့တော့ငါသွားတော့မကော။အေးအေးအေး။ပြောနေပြောရတယ်။အောင်ရဘူး။ဟာဆွဲတယ်လေ။ဟာဒီမရှိရဲ့ပြောနေတယ်ပြောပါလား။ဘူးကလည်းဟာဘာလို့ရှောက်ပြောနေမှမသိဘူး။မအောင်ချက်ပြီးခတ်သွားပြီ။အာ။ပြန်ပါလဲချက်တာပေါ့လေ။阿曼丁啊到了沒哈哎哎哎來這要射吧這要射啊歐不了歐不了說阿老說เมย่าง่ารู้เหนเรที่จုံเวลาได้สรแล้วตามันรู้ก็ไม่ขึ้นน่ะฮะเมย์พัสสิบักตะชูล่ะโหเฮ้เอ้าว้าวไม่เล่นน่ะเปลี่ยนเมย์พัสสิบักตะชูล่ะ
จ้ามหอกูโลเปียวโชว์เนี่ยมันลุบาเนี่ยมันลุบาเนี่ยกว่าง้อดีลูเปลี่ยนลูกเยยังตื่นไม่สิเจ้ากะหนาเป็ดโดมมหอกมหอกูเว้ยมหอกูโลเปียวเมียตัดดิโออย่างใจตัวบิเมียดีใจตามเปลี่ยนเสียไอ้กว่าငါတို့ဒီတော်တဲ့ကိုရောက်လာတဲ့အကြောင်းရင်းလေငါပြောပြတာမှာကျုပ်ဒီတော်တဲ့ကိုရောက်လာတဲ့အကြောင်းရင်းဒီလိုဗျာဟာညီမလေးချက်သားရင်းနေပါလိမ့်နေပါလားတခါတလေလေးလေးကိုယ်ယူဟင်းကောင်းလေးပါလေစာတခါလာလဲဘဲဥတခါလာလဲငါပြည့်ရတူးစရာလဲဆိုတော့အခုလိုဟင်းကောင်းလေးချက်ကြွေးရကိုကြီးတို့မလို့ပါဘူးညီမလေးอ่ะကိုကြီးတို့ကလေဖတ်ယူတော့မပြည့်ရတူစံနေဖြစ်နေပြီညီမလေးရခါပစာကိုခံလို့ဟုတ်ကိုကြီးလေအခုတော့ငွေကြီးနဲ့ပတ်သက်ပြီးတော့စိတ်ညစ်နေတာညွေးစီရယူထားတဲ့ငွေကြီးအတူတက်ပစာရှားတာမလို့ခက်ညီမလေးလည်းသိပါတယ်ကိုကြီးလေညီမလေးလည်းအဲ့ဒါလည်းဘာလို့ကောင်းမလဲလို့စဉ်းစားနေတာဒါနဲ့ဒီပိုင်းမှာညီမလေးညုံညံ့တွေ့သည်လားဒီရဲ့ပိုင်းတော့တွေ့ပြပုံအတကယ်လို့တွေ့ရင်လည်းမလေးတေချာပြောနော်အကိုကြီးကဂရီးပြတဲ့လူမဟုတ်ဘူးအတူအရင်ရောပေးပါမယ်စိတ်ချပါလို့ပြောနော်ညီမနော်ဟုတ်ကဲ့ပါကိုကျောင်းညီမလေးဟိုစိတ်ညစ်စရာတွေကိုတွေးမနေနဲ့ငါတို့မောင်နှမနဲ့ရောက်ပြောလို့ရှင်စားမယ်ဟုတ်ပြီလားနော်စားကျန်စားဟင်းစားပြညီမလေးစားပါကိုစားပါညီမလေးစားလိုက်ပါမြန်ကိုကြီးအတုံးသေးသေးရှိရဲ့ကိုကြီးကငပိရတိုးစရာနဲ့စားရတယ်ညီမလေးလားစားကိုကြီးတုံးသေးသေးကိုကြီးစားလိုက်မယ်ဟုတ်ပြီလားနော်စားညီမလေးကိုရဘာငဲကြီးလားအဲကိုရချောလို့စားတော့ညာလာအ
မင်းမရရလက်တော်ပေါက်တာပဲ။ရမကြီးနေတော့ဘယ်ပြောလဲကျော်ကြီးဆိုရောအရင်မရောက်သေးဘူးလား။ဟမ်။ရောက်ပါဘူး။ဟောမမြင်နေတဲ့အိမ်လေ။ဒီရှိရောအိမ်မှာရှိပါ။ရှိ။သူ့ရောသူ့ရဲ့ညီမကိုရှိ။ပါလီယာလာလီယာခလုံးကြီးစုနေပါတယ်ခင်ဗျာ။ယူပါ၊နားလေကော။အဲ့တော့သူများအိမ်ကခဏကြီးနေမလား။ဟမ်။ကျောင်းမှာဘယ်နှချို့ကိုချိန်ရှိအညီမင်းလိုင်းကိစ္စပြောလိုက်ဘုကျော်ကျောက်ခမားရှိရရရရှိအရင်းလဲမလားတိုးလဲမလားဟဲ့ခါကငါနင့်ကိုပြောလိုက်တယ်နင်နင့်အကိုပြန်ပြောပြောဟုတ်ကဲ့ပြန်မလာဘူးလည်းငါအလုပ်ငါမင်းရဲ့ကိုရှူထားတယ်တူလည်းမပြီးနဲ့ရင်းလည်းမပြီးနဲ့မှန်မင်းလည်းတည်တာပေါ့ကွာဒီအောင်လုံးမှာတင်းနဲ့စိုက်တဲ့သူတွေအားလုံးမူဝါကရေရရှာတင်းနဲ့နေရမအောင်အဲ့အတွက်မင်းစီကချီးကြတယ်မလို့ငါပြန်ပြီးမပေးနိုင်ငါ့ကိုတလားနှစ်လောက်တလားတော့ချိန်ပြီးနောက်ဆုံးအကုန်ပြောရင်ကွာငါလှုပ်စားတဲ့လေကိုပေးမယ်ဟုတ်ပြီကမကြီးကြောက်ဘူးလို့ရဲလို့အခုကိစ္စအကျုံးနေတော့ဘာမှမပတ်တော့ကျုပ်တို့အလုပ်လည်းမဟုတ်ခုတော့ရှိကျုပ်တို့မစားကြီးရဲ့အုပ်ချုပ်နေတဲ့အချိန်မှာမလိုလားအပ်တဲ့ပြဿနာဖြစ်လာရင်ကောင်းကမ ्या သူစီရယူထားတဲ့ငွေအတူရောအရင်ရောမပေးဘူးမပေးတဲ့အခါကျရင်ပြဿနာဖြစ်လာတယ်အဲ့တော့ဒီလိုလုပ်ကမ ्या ပေးနိုင်မယ်နေ့လာရက်ကိုသူ့တိကျပြောအဲ့ဒီရက်ကိုမှကမ ्या ဘက်ကဂရိပြတ်ခဲ့ရင်သူစိတ်ကျနေတဲ့အထိကမ ्या လုပ်ပြီလားစိတ်ချအဲ့ရရောက်ရင်ကျုပ်ပြောထားတဲ့ဂရီတိုင်းကျုပ်ပိုင်တဲ့လေကိုမပေးနိုင်ခင်တော့ကျုပ်ပိုင်တဲ့လေကိုပေးမယ်လို့သူဂရီပြပြီးပဲဟေးနောက်ဆုံးအစီအချာအမတ်ကြီးကြောင့်သိပါလေဂတိကြလုံးကိုဖျက်ရင်ဟမ်ရွေးသွားตัวฮัลโหลล่ะชิสเฮ้ยนี่อ่ะสาบีรอแล้วมาต้อล่ะล่ะရတယ်ဒီတော့သူမစားလို့ကောင်းပြီ။ကျုပ်ဘယ်လိုလဲ။ခင်ဗျားကျုပ်ကိုပေးရမယ်။ဝေးအရင်လည်းမလောက်တိုးလည်းမလောက်။ဘာတော့ဘောပါ။အဲ့ဒါတွေလောက်ပါ။
ငါမျိုးပြောထားတဲ့အတိုင်းပဲငါတို့လေကိုမင်းသိလိုက်မင်းယူလိုက်တော့ဘာဘာပြောတယ်ကျုပ်ခမရရှိရရမယ်အတိုးရဲ့အရင်ရဲ့ခမရလေရဲ့တန်ချင်းနဲ့ဘာမှမဆိုင်ခမရတွက်ကြည့်လိုက်လीခမရမတွက်တော့ဘူးအဲ့တော့ဘာမင်းမင်းဘာဖြစ်ချင်လားဖြစ်ချင်လားပြောမဲလို့ဒီကောင်ကြီးစိတ်ကျင်နေအောင်လို့ဘာသာလုတ်ပြရမှာတခုပဲရှိငွေလည်းမလိုလဲလည်းမလိုဒီကောင်ကြီးဟာအညာညမစိတ်စားအဲ့တော့အညာညမသူပြီးလိုက်ဘာစိတ်ဟုတ်ကျုပ်ခမရရဲ့ညမကြိုက်ကျုပ်ခမရရှိရရရရှိတဲ့ငွေတန်ဖိုးနဲ့ခမရညမရဲ့တန်ဖိုးနဲ့ဘလောက်မှကွာရှာမှာမဟုတ်ပါဘူးငွေသားလေးပါထပ်ပြီးလိုက်ပြီးတော့ဟုတ်တယ်ဟုတ်ကျုပ်ရဲ့အဖြစ်အပျက်ကတော့အဲ့ဒါပဲ။ရောင်းမကျုပ်ညီမလေးတယောက်ကြံခဲ့တယ်။အခုချိန်ဆိုဘယ်လောက်များစိတ်အားငယ်နေလဲမသိဘူး။မင်းအကြောင်းကိုကြားရတာလဲစိတ်မကောင်းစရာပဲပေါ့။ဒါဆိုရင်မင်းတို့ရောင်းမမင်းညီမလေးတယောက်ကြံခဲ့တာပေါ့။ဟုတ်တယ်။ကျော်ရီမင်းနဲ့ငါတို့နဲ့ဟာလုံးဆောင်နာခြင်းမတူပေမဲ့အယူဆကတော့အတူတူပဲပေါ့မင်းသာငါတို့အဖွဲ့တွေကိုဝင်မဲဆိုရင်မင်းကငါတို့လက်ခံပါတယ်ဟုတ်မင်းသဘောရောကျုပ်ဝင်မယ်ဗျာအော်ဒါမဲ့ရွာမှာကြံခဲ့တဲ့ကျုပ်ညီမလေးတို့ပြန်ခေါ်ဝင်ပေးရမယ်ဟာခေါ်စေဗျာခေါ်စေဆိုတယ်မင်းတို့နေကူကရောင်းဖုံးတော့တားလို့ကျင်းပြီလို့ဟာကျင်းနေတာပေါ့အောင်သူကမင်းမရောလို့ရှိရင်လေဘာကြီးမောင်မကြီးဘာကြီးမောင်မကြီးအဲအောင်လေနော်ငါတို့မောင်နှမနေကနေမဟုတ်ဘဲနဲ့ပြောမလားငါတို့ကမေဦးစီကနေတရင်တိကျရပြီဘုဘာသူတို့လာဘာပါပြောမှာဟာမင်းတောင်းလိုက်တာကွာโอ้เลยตู้ล่ะโหเนี่ยบาบอกมั้ยดีมั้ยเลยโอ้ตู้เนเน่ตีไปได้แต่ว่าฮะเนเน่ย้อนอ่ะหลงเลยไม่กล้าอูตีมั้ยเนเน่ตู้โหเวชีเยสุดเลยนะคือพูดดิอ่ะล่ะเนี่ยแหละเนี่ยแหละเนตู้เลยเนี่ยก็เปลี่ยนทีวีก็တော့เนตู้ส่องเนี่ยจ้าล่ะดิบาไปบอกมาเออพูดได้เลยฮะเฮ้ยอ๋อคือโชว์สุดเนี่ยเบฟูเนี่ยเมูดีมั้ยเนี่ยด่าดิดิซาซาป้อมมั้ยอ๋อจนมันละเยบ่าวล่ะอ๋อตาลิไล่แกซะมาไอ้พวกมางากะเมเมเอ้เสียแกล่ะๆๆมึงไม่ละต้องอ่านเลย
ไม่พูดนะไม่พูดหรอกนะเดี๋ยวมาจะไปเลยพุ่งยอดลงมาดูเลยเฮ้ยยาวพุ่งนี่จะพยายามไปมาถ่ายตัวปุ่มดูอ๋อถ้าเนี่ยนี่นู้นไปต้อนยามมือเลยโอ้โหอะไรเฮ้ยโอ้ไม่เปล่าเลยดิฮะก็ยังไม่เปล่าเลยฮะโอ้โหอะไรโอ้ดีดีอ๋อนี่นู้นอะไรไปพี่นี่จ้าเลยอีหลีไปพี่นี่จ้าหูพุ่งยอดที่ลูกยอดนี่นู้นอ่ะพูดนะอะไรเนี่ยอะไรโอ้ดีมาไปแล้วด่าเลยลูกไม่เราไอเราพูดยอดที่ลูกยอดไปแล้วสาบยอมดีดูอะไร เนี่ยเลยนี่พี่ว่ามาดิโอ้เอ้พ่อตาเลยมาดิเนี่ยเชื่อสุดอะไรกิจสัตย์ดีนะอ๋อทำเนี่ยเอาเงี้ยสบายดีเลยถ้าเราตาบัวนี่ตุ้มยานเอาป่าวมาสูอ๋อเอาดีเลยที่ว่ามังเอาอีสัตว์กาลัดเดียวเลยกาลัดได้ไม่เนี่ยหรอกที่มาเจียงกันแล้ววะไปยังเขยิบเนี่ยหรอก ทำลุงข้าเจ้าเขาไม่ใหญ่ได้ที่ไหนคะเฮ้ยนี่เขาชิ้นใหญ่ที่บางส่วนมาอ๋อนี่มาเลยแค่บ้านเดียวก็มองกระเทะละเขาแกจะรวยมั้งเฮ้ยเห็นแล้วเนี่ยคนน่ะไปเที่ยวนี่จะอะไรอ๋อมาเที่ยวเปล่าคะคนเดียวอ๋อมาเที่ยวมาเลยมาเที่ยวสุดเลยพี่อาไหม ไอ้เด็กวัดเจ้าเนี่ยไหมลิอ๋อเจ้าเนี่ยเลยว่าเนื้อหนังดีบันทึกเอามาละอ้าวต้องไปเลยละเลยมาวะมันเลยเนี่ยเลยเนื้อกูตัวอะไรพี่สิงห์อะไรพี่สิงห์อะไร กูง่ายไม่เห็นเหงาอีกเนี่ยลงดีกูชิดเลยสิพี่นี่ทำไมทำติ่งเชื่อใจไม่เชื่อใจหรอกเหงาชิ่งเลยไม่กูเหงาตุ้งตุ้งหรอกเอาดูนี่อะไรอยู่ในมือสกายยันจัดจ้าเฮียว่าอยู่จัดจ้าดูมั้ย你别跟我表演，你啊，你啥人追啊？你听啦，俺是哪追啊？俺没有去，俺没有去吧？你看喏。
ဘာလဲဖြစ်နေရလဲ။ဒါကြောင့်ဘာလဲတနေချင်းနေ။ဘာလဲဖြစ်နေရလဲ။စကားလိုက်။ချင်းရှူ။ကိုင်းနောက်လိုက်။ရဲ့တကြီး။နားနဲ့မနာဖားနဲ့နာ။အဲ့ဒီကိစ္စကိုတကြီးလည်းသိပြီးသားပါ။အဲ့ဒါကျွန်တော်တကယ်ကြီးအောင်သူနဲ့တကြီးရဲ့တမီးကြီးမေဖူးတို့မေတ္တာညံ့နေတာအကြောင်းကျွန်တော်တကယ်ကြီးရဲ့အောင်သူမှလည်းမိဘတွေမရှိဘူးဆိုတော့ကျွန်တော်မိဘရထားပြီးတော့ဒီကြီးရဲ့တမီးကြီးမေဖူးလာတောင်းရင်းဖြစ်ပါတယ်။ဒီလေဘူးလို့ရိုးရတဲ့လေးမပြတ်နော်။ထိမ့်ညာခြင်းလက်ထက်ခြင်းကိစ္စနဲ့လာရောက်ဆွေးနွေးတာကိုဘူးကလည်းဝမ်းသာပါလေ။အော်မောင်သူကလည်းလူရိုးလူကောင်းလေးတယောက်ဆိုတာဘူးကငကူတည်းကသိပြီးသားပါ။ဦးမြင့်ပဲဆရာမရှိပါဘူး။ဒါမဲ့ဦးတခုတော့မေးပြန်သေး။မောင်အောင်သူမင်းကတော့ဦးရဲ့တမီးပေါ့မှာသာမမမြတ်မမပေါင်းသူစိတ်ဆန္ဒရရှိရစိတ်ချမှာပါလေကျွန်တော်ဘေဘူးသာမမမြတ်မမပေါင်းပါနေတယ်တတိပေးပါအေးဟုတ်ပြီမောင်ကြီးမင်းရဲ့စိတ်ဆန္ဒသဘောထားကိုသူသိရဒါပေမဲ့ဦးတမီးဆန္ဒကိုသိလို့ဟုတ်တယ်ဟုတ်ပါတယ်ဟုတ်ပါတယ်မေးပါမင်းအေးမင်းတို့အများရှိပါဘီမောင်ပေါင်းသူကလာရောက်ပြီးတော့တမီးကိုကြောက်ဆူတယ်သမီးကရောမေတ္တာမြတ်လက်ခံရလားဆိုတာဘာသိချင်တာပေါ့ဟုတ်ကဲ့ပြီလက်ခံပါတယ်အောင်မီဆိုတာကလည်းဒုသဖြစ်စဉ်နဲ့ဒုတိယပါသမီးလက်ခံပါတယ်ဒီဒီမင်းလာခွေးရဖြစ်မြောက်သွားပြီပေါ့ရေးကြောဆရာကြီးမမတော့အောင်တူနဲ့အိမ်တော်ကြပါလို့ရှင်မမလေးရဲ့ဖြစ်ဖြစ်ရဲ့ဒီအိမ်ကြီးထဲမှာနှစ်ယောက်သေးကြံနေမှာပေါ့ပြင်းဆရာကြီးဒါပေမဲ့ဘာဖြစ်ဖြစ်လက်သဘောတူရဲ့ဟုတ်တယ်ဟုတ်တယ်ဘာရဒီမင်္ဂလာဝဲမှာလေဘာတွေကျွေးမှာလဲစူပြေတို့မောင်နှမနဲ့အဝစားမှာအာရပါတယ်တော်လို့စိတ်တိုင်းကြဖြစ်စီအောင်စီစဉ်ပေးမယ်။ကြော်ပြလေးပါကြော်ပြလေးပါ။ဒီလိုမင်္ဂလာပွဲအတွက်ရတောင်းရက်နဲ့ပြည်ရေးပြီးစီစီကားကြီးကြီးကြီးကျယ်ကျယ်ဘာမင်္ဂလာဆောင်ပေးလိုက်တော့ဟုတ်လား။ဟုတ်ပါတယ်ကောင်းတယ်ကောင်းတယ်။ကောင်းတယ်ကောင်းတယ်ကိုကြီးမကလမခေါ်ခဲ့ဦးနော်။ဟုတ်တယ်ဟုတ်တယ်ဟုတ်တယ်။ဘယ်တော့မှမရောက်ဘူးလား။တိတိဥပါရောက်ဝဲပါလေ။တိတိဥပါ။အာမကြောက်ဘူး။ဆောင်းသူမင်္ဂလာဆောင်ပေးလိုက်ပါလား။Thank you.
ပြေးတော့အချိန်နဲ့မကောင်းတဲ့မင်းဒီကောင်ပဲတော့တော့လုံးလုံးအဲ့ကောင်ရဲ့ချစ်စားလက်စားမသိခေါ်လာခဲ့စကောင်ဂျာရှိုးဒါရီတီပါလားတော်သေးတော့ဟာဓမြရေဘယ်လိုထွက်ပြေးသွားလဲဟုတ်ကဲ့ဟဲ့မေဘူးဘင်းတို့ဘေးရောဟာအရေးကြီးတဲ့နေ့မှာဟဲ့အဖေကမြို့တက်သွားတယ်အော်ဟဲ့ဒါနဲ့အောင်သူရောအောင်သူအောင်သူအောင်အောင်သူမတော်ရေဟာဟဲ့你看我都有对面了我对面了什么溜溜叫你不是那么累我我都来下下来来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 哎呀严三姐的从那过去了别来了就慢慢的黑米亚的没戏从那没了从那么低矮过来的我忘了老家姐妈的路也路皮来配也米也妈妈妈的阿邦也定也做是这样的好大哥陪妹妹是为你就让我来看看你又不骗了陪妹是又不骗了哦看看妈呀你在这些事没打我就能地着地还要就让我们看看他了好啊对不对这个这种地有地有他那就那么看得到不看看那对吗公公啊把他标在哪里公公给你标了这种标了谁说嘛公公啊ဒီစုစိတ်တော့ပဲဆိုတာကလေးတွေလုံတာခက်ခက်ကကလေးမှမဟုတ်တာကိုမိုးမောင်ပြောစရာရှိရတာပြောအဲ့ဒါကျွန်တော်ပြောပြီခက်ခက်ကိုကျွန်တော်ချစ်ကိုမိုးမောင်ဘာပြောမလဲဆိုတာခက်ခက်ကကြိုးသိပြီးသားပါညာခက်ခက်ကကြိုးသိနေကျိုးတည်လာပေါ့ကိုမိုးမောင်ရဲ့မျက်လုံးလေးကိုကြည့်လိုက်တာလေခက်ခက်ကိုဘာပြောမလဲဆိုတာသိနေတာအဲ့ဒါဆိုခက်ခက်ရဲ့သဘောခက်ခက်သဘောထားလေကိုမိုးမောင်သဘောတိုင်းပါလေခက်ခက်ဘဝမှာလေ928ဆိုတဲ့အချိန်လေးကိုကြီးတယောက်တည်းကိုချစ်ခင်ထားမှရဆိုတဲ့အချိန်ကိုที่จะจับได้ข้างหน้าชื่อคนที่อยู่โอ้ผมมองมาจ๋ามาเว้ยพี่คนนี้เหรอ
我到了，可以。可可啊，这波都没事。可可不会死，不摸摸，我他不帮你动吗？好的，啊，姑爷的这波都没事，可是可可啊，明天还是要呢，不摸摸的。对吧？我对吧？哎，我啊，你妈的啊，故意领的。你妈的，干嘛没领嘛？你妈的，你妈的，嗯？你妈的，我的故意好，硬硬的，就没上手。你妈的，白天嘛，我本来故意洗的，是啥？好的啊，故意提的，啊，故意领了没有？这干嘛领嘛？มาลีมูมองเนี่ยแต่งสุดพี่นี่จะไปสู้หึจะต้องเอาไปมูมองอะมาลีโอชี้สุดท้ายแล้วว่ะโอ้มาลีโอโอ้พี่ต้องทำอะไรวะพี่ต้องทำมาลีโอพี่บีบีละมาลีเนี่ยโอ้กูยังไม่ติดใจเลยมาลี好多呢，嗯，哈哈哈哈哈！那你故意用来咬呢？嗯，我冇说你吃东西冇，故意都陪你啊，就，哟，都这样了嘞，就打打，哎，真香。俺说故意啊，我让你动我腿了。你妈嘞！你妈嘞！你妈嘞！我故意啊，某某的，他不读吧嘞了，故意不上班，出溜达。嗯？故意呗，某某啊，有大的说。好嘞，有大的不细的了，故意，他不读的了，表弟他们好。俺老孙嘞，故意啊，某某的他不能读不？好嘞。哈哈哈！哈，你妈的，谁生来听嘞？那个故意也傻了。你妈的，谁生啊？没跟你说故意啊？没懂。你妈的，谁生啊？不要，第一阶段、第一不阶段、不熟嘞，出入是看的稀了嘞。俺你妈的，我们得给吃了。俺你妈的，谁生来？比下呗。你妈的，吃的再的说，故意啊，都不好么做事啊，没羞呀。哈哈哈哈！
င်ကဒီကြီးပါရောက်ပြီဟုတ်လားชื่อชื่อจ๊ะปุ๋ยโดนนี่ฟัสติโอคงเข้าไปอัตตยาริบ้ามาเลยไม่ติดไม่ชิงว่าไม่รู้นะตะคงไปตอลิบ้าเลยเดี๋ยวมันไม่ดีหรอกกูจ่อยี้ลูกกูมูโดดเผยตัวจ้ะสะท้านมายึกกะเป็ดเลยโหลเลยอแม้ไล่ตัวจ้ะอ๋อคะกะนี่มันมีตาสิเนเน่มูมองเนี่ยเมตตาหญ่าเลยจ้ะหุล่ะหุติเลยคะกะบาผิดโหลบาผิดอ่ะมาเลยเบยอ่ะล่ะลูกบากองมันไม่ตีแต่กองนีมุโหลหานีกูกูจ่อยี้อ่ะเลยตะบ้อดุอ่ะบ้ามาไม่เปียวอ่ะน่ะงารู้มันมากิสาเลยเนเน่บาไซโหลล่ะไซน่ะบ่ฮะအရင်တော့ဆိုရင်ငါတို့စက္ကန့်မှာဘာပြဿနာမှမရှိအင်းစေပဲဟောနင်တို့ကအရင်တော့စက္ကန့်မှာဘာမှပြဿနာမရှိဘူးဆိုတော့ငါတို့မောင်နှမနှစ်ယောက်ရောက်လာမှာပြဿနာရှိတယ်ဗောဟုတ်လားအခုတော့မရှိဘူးဟာနောက်တစ်ချိန်ရှိလာရင်ရောအသိလေးနေ့စကားဘာစကားလဲငါတို့မောင်နှမနှစ်ယောက်စော်ကားနေသလိုဖြစ်နေပြီနော်နေ့ပစောက်ပိတ်ထားလိုက်တော့ငါစော်ကားတာမဟုတ်ပါဘူးကငါဆိုလိုချင်တဲ့သဘောကလေဖိတ်ချင်းဖိတ်ကိုယ့်ထဲကိုဖိတ်ဖို့ပြောတာပါนี่สกายตลอดย้ายเลยเนาะมูหมองหนูกองมือใจแม่ซาดิงาหลูๆมือส่วนยังไม่ซู้อ่ะเอ้ยอ่ะลูเล่จี้รอลัดตอกหลองคุยจิ้นคุยจันจ่าหมดซอยสิ้นอုံးน่องญาติมาเลยเบยเอาหลุซาเปิ้ลคุยจ้าแต่ตาตูว่ามูหมองหนูมาเลยตะบ้อไม่ตู่อูแหละไผ่ชิ้นไผ่ตู้ไอ้แท้ไผ่กะเน่ปုံหนอบาดาမျိုးจะจ่วยแหละเน่มาล่ะรอบตะกาคักๆโหตีบาสิบอจ้อลุสิเมี้ยช่างงาโกราแทบเปิ้ลจ้าล่ะจ้าคักๆโหดีสักค้ามาชื่อแต่หลูริอ้าลงอ่ะแหละကိုညမလေးရင်းလို့သဘောထားမပြောတာကြားတယ်နော်ဟဲ့ရောဟုတ်ပါစဲကြီးမင်းတို့လည်းဗိုက်စာနေပြီဟုတ်စာနေပြီငါလေးဟိုကိုကြီးတို့သမင်းစားဖို့အတွက်ပြင်လိုက်တော့ဟုတ်ကဲ့ဟိုမှာလည်းသမင်းစားမယ်လေအဟုတ်ကဲ့ဦးလေးတို့ရနာမောင်ရွာအနိနာရွာရဲမောင်လူရဲ့သူတွေတခိုးတွေဓမြတွေတောင်းကြနေတယ်လို့ကြားတယ်သူတို့မှာလူရင်းအားလည်းနေတယ်လက်နဲ့လည်းဘာမှမရှိဘူးဗျဓမြအဖွဲတွေမှာလက်နဲ့လည်းအများကြီးအဲ့အတွက်မပူဆမ်းမှန်းနဲ့ကွာ
ငါမျိုးကိုတက်ပြီးမဇရာကြီးစီကိုအကူကြီးတောင်းမယ်အရေးကြီးတာကငါတို့ရွာသားအောင်သူကိုမိဖို့အရေးကြီးတယ်ကွာအောင်သူကအခုတရွာဝင်တရွာအတွက်ဓမြလိုက်တိုက်နေတယ်ဓမြကြီးစားကြီးဖြစ်တယ်ဖေရတော့ဒီကောက်လုံးဝခွင့်မလို့大明မဲခက်ခက်ကိုလက်ထောက်ခွင့်တောင်းလာရဆိုတော့ဟုတ်လားကိုတိုင်မင်းကဘယ်လိုလုပ်သိရလဲဟုတ်တယ်လीကိုတိုင်မင်းဟဲ့သူ့ကိုကိုကျော်ကြီးကငါ့ကိုခုလေးနဲ့ခေါ်ပြောတာကိုကျော်ကြီးဘာပြောသွားသေးလဲမင်းနဲ့ခက်ခက်ကိုတဘောမတူစရာအကြောင်းမရှိပါဘူးလေ။ဒါဆိုကိုကျော်ကြီးကကျွန်တော်နဲ့ခက်ခက်တဘောတူလေ။တဘောတူဘွာ။တဘောတူနဲ့ပဲကမ်းလေကွာ။ဘယ်နဲ့ခက်ခက်ကိုကိုကျော်ကြီးကသူ့ကိုယ်တိုင်မင်္ဂလာဆောင်ပေးမယ်။เอ้ยได้มาตะคู่แล้วสิเนี่ยคักๆกูไม่ย้ําไม่แม้ตําไม่แม้ซูเนจะติสาชิป้องอ่ะมั้งเสียจ๋ามาครับจนคักๆกูติสาชิป้องมาแล้วกระดิกกูรู้แล้วไม่เป็นเอ้ยเนี่ยล่ะคักๆอ่อมมาตะซองตะคู่ตุลุกให้มั้ยสุเนกูจ๋อยะညောင်းနောင်တာမကူရမ်းမောင်အစ်တာအေးဘာလို့လဲဆိုတော့ခက်ခက်ကကိုကျော်ရဲ့ညီမဆိုပေမဲ့ဘာလို့ဒီလိုဆိုတာလဲငါတို့ကတည်းကဒီတော့ဘောလည်းပေါ့တယ်ဟုတ်ဘောမကိုတိုင်းကြီးကြီးပဲကြာပါเอาไว้บ่
ဘယ်ကြမှာလေရွာလို့ဝင်နေလဲဟုတ်ပါဘူးကွာအညီမရဲ့မင်္ဂလာဖို့ကြည်ရောပီတိဖြစ်အေးကအေးကအေးကမင်းကိုယ်တိုင်ပဲနော်မင်းကြမှာကိုမိုးမောင်တဲ့သဘောတူပြီးပေးစားတာမှန်ပါတယ်ဗျာမှန်ပါတယ်ကျုပ်ကိုယ်တိုင်ပဲကျုပ်ရဲ့ဘာလဲကျုပ်ကောင်ပွဲဖြစ်မြောက်တော့မိုးမောင်တဲ့သဘောတူလို့ဗျာအခုတော့ရှိရဲ့တော်ညီလာလေးကိုမြို့ပေါ်မှာကြီးစီးခံခံနာနာနဲ့ကျုပ်ကမင်္ဂလာဆောင်ပေးခြင်းအဲ့ဒါတော့အဲ့ဒါပေါ့ကွာအဲ့ဒါတခြားချက်မင်းညီမရဲ့မင်္ဂလာပွဲလေးကဘယ်လောက်ပြောဖို့ပေါ့လဲမင်းညီမရဲ့မင်္ဂလာပွဲလေးကဘာကုန်ပကာတနာမပါဘူးနော်အေးမင်းဝမ်းသာရင်ပြီးရောနော်ကျုပ်ဝမ်းသာတယ်ခဲ့တာဒီဘာလို့ငါ့ကိုရင်းရင်းဆက်ဆက်ထားသွားလဲအမရေမမဘယ်လောက်ထိခံစားနေရလဲဆိုတော့ညီမလေးနားနေပါလေတရွာလုံးကဘုံကြီးအားကိုရမယ်ဖြူစင်ရိုးသားရဲ့လူတယောက်ကဘုံတယောက်ဖြစ်မယ်ကိုမမထင်ထားခဲ့ဘူးအဲ့ဒီဓမြလာတိုက်တဲ့ဖွယ်တယ်မှာပါလာတာအောင်သူရောဟုတ်လို့လားဟဲ့နာမည်သူမရှာလူသူမရှာလေဟာဟာအဲ့ဒါတော့မဖြစ်နိုင်ဘူးဟာအောင်သူမအောင်သူအစ်စ်ငါတို့အိမ်ကိုဓမြလာတိုက်သွားလို့ကငါရောမမနောက်ဆုံးလုံးနေခဲ့တာဟာဟုတ်တယ်တငယ်ချင်းရဲ့အောင်သူမအောင်သူအစ်စ်အောင်သူမျက်နှာငါမှတ်မိတာပေါ့ဘယ်လိုပဲဖြစ်ဖြစ်လေဟာ
တနေ့နေ့တော့အဖြစ်မှန်သိရမှာပါဟာသမီးကြီးမေဖို့ပြောပြလို့ချိုးချောင်းအားလို့ဟာတည်ပြီးပါဒီရွာမှာငါရွာလူကြီးမောင်းအောင်သူရဲ့လောက်ရကြောင်းရရွာတယ်ဘလို့မျက်နှာပြခွန်းတော့မသိတော့ငါတော့ထားလိုက်ပါကာယကံဖြစ်တယ်ဟာသမီးကြီးဘလို့ခံစားရမလဲစဉ်းစားကြည့်စမ်းဟောစရာမေငါလေးလေးနဲ့နဲ့ပြောချင်တယ်ပြောရပါရဲ့ငါတစ်ချက်ကနှစ်ချက်မဖြစ်ချင်တော့ဘူးကွာဘာကြီးအောင်လို့မေဖူးတို့အရှက်အောင်ကျွန်တော်မလုပ်ပါဘူးအေးကွာမင်းရဲ့တောင်းဆိုချက်အားလုံးငါလက်ခံသဘောတူကျုပ်ဆရာစကားပြန်စော်ဆုံးလှုပ်လိုက်လို့တကြီးစီကိုကျိုးရော်လာ။အရင်ကိစ္စပြောပါ။အော်ဒီကနောင်ကြီးအိမ်ပေါ်ကြပါအောင်လား။ကြပါရဲမလို့ပါဘူး။ကျုပ်ခမားကိုလိုရင်းတူရှင်ပဲပြောမယ်။ပြောပါဗျာပြောပါ။ကျုပ်တို့ဖက်စစ်အစိုးရအုပ်ချုပ်နေတဲ့ဒီနယ်မြေမှာခိုးမှုတွေလူရွက်မှုတွေတော်လှန်မှုတွေဖြစ်နေတာ။ကျုပ်တို့ဖက်စစ်အစိုးရကိုတော်လှန်ပုံကံတွေအတူတူပဲ။မောင်ရင်ပြောတာမှန်ပါတယ်။ဒါကြောင့်လဲကျုပ်ကမြို့တက်ပြီးမာဇာကြီးတို့အကူအညီတောင်းရတာ။
အဲ့ဒီသဘုံသကံนี่မရှိတော့မှာပဲကျုပ်အောင်ချက်တယ်နင်းနေပါအေးချမ်းတော့မှာပေါ့ဟုတ်ပါရဲ့နောင်ကြီးရဲ့ဒီသဘုံဓမြရဲ့ရှိနေသေးတယ်ကျမတို့ရွာသူရွာသားတွေလည်းတရားမှစိတ်မချမ်းသာပါအောင်အဲ့ဒီရောစိတ်မပါနဲ့အဲ့ဒီသဘုံကောင်တွေရှိတဲ့နေရာကိုခင်ဗျားတို့သိတယ်ဆိုရင်ကျုပ်ကိုပြောပါဟုတ်ကဲ့ဟိုကျုပ်တို့တရင်ရတာပါတယ်မဟာမြိုင်တောကြီးထဲမှာအဲ့ဒီသဘုံအဖွဲ့တွေပိုးအောင်နေတယ်လို့ကြားပါတယ်အတိကြပါဒါနဲ့ပဲဗျာအစိုးရတပြောရင်ပြီးရောအဲ့ကောင်တွေရှိတဲ့နေရာကိုကျုပ်တို့ဖက်စစ်အစိုးရအောင်ခေါ်သွားပြီးဒီကောင်တွေကိုနှိမ့်နှိမ့်လိုက်ဖွဲ့ရပြီးနေဟိုအဲ့ဒီနေရာရောဟိုတည့်ရလို့ရှိလားအော်ဖေဖေဟိုမှာဆွဲတန်လာနေပြီဟာတော့ပဲအဲ့နေရာဒီကောင်တည့်တယ်ဘာရောင်းဟေးကျွန်တော်လေတောင်းတဲ့ထင်းဟုတ်တယ်မို့ဘာမှမအောင်မယ်အေးမိလာတာနဲ့တော့ပဲဟေး तू ကတော့ဘာဆရာကြီးကြီးဖွင့်ကစကားပြန်ဆိုထုံထွက်လိုက်တာတဲ့ရောဟေးမင်းသဘုံနေပုံအောင်နေတယ်ဘာမြင်တောင်းကြီးကိုတွားတယ်လမ်းသိတယ်မို့ဩသိပါတယ်ဘာရောင်းဟေးသိရင်မင်းသူနဲ့လိုက်သွားလမ်းလိုက်ပြနော်ဘာဆရာကြီးပါလိုက်သွားလိမ့်ကြားလားဩဆက်ချပါဘာရောင်းကျွန်တော်လည်းပြုရတယ်အေးဟေးဩဆက်တာတပီးဝင်းကြီးရတဲ့တောင်းနော်ဆက်ချပါမယ်ဘူးဘာမှမဖြစ်စေရပါဘူးကဲဒါဆိုကျွတ်လို့ပါကြအောင်ဟောဘာကျွန်တော်ရောဟေ要送他了呀！哦，顾妈妈，现在来这里了，怎么妈妈没有了？你们失败，但是你要让我回来。我怕你嘞，我叫不丢，叫你们某某来不好，叫你们熬毒的。叫我们罗皮皮，你们俩又咬你啊嘞！叫我这边没乌边，就要被变进来边。
没有啊，哪里嘛呢？呀，把俺都来过没？没来没俺摸摸，我他妈干你嘛？没来住他的，没买嘛过，没人家他的哥哥嘛是，没有啊，白要来过，没俺家嘛白那白那多都没要过，我他妈大嘛了，就是那把边，就把我们丢了吧，就要我们就变成了那把边，就要嘛就那几几百万，来不要呗。 王冠，没事，回来。妈，妈，现在在哪里？这把我抓住，谁没把我抓住？我怕你嘞，就把我们丢了吧，就这个倒霉的了吧，就抓别人了吧，就要别不回吧。别，这些玩意儿厉害嘞。就别不回吧，就倒霉吧。俺俩说了，躲过，躲。 俺都没跟他玻璃别了，没留板的了。俺都没跟他玻璃别了，没留板的了。
你老娘让我过来打你呗！阿妹，阿哥阿娘都变黑了。阿杜，你咋拿这样？那小乖乖呀？阿杜，李排长，哎阿杜，没有这事吧？俺老爹就阿老阿婆嘛，这是他跑的，没。阿杜爹都拉巴去了，阿老阿娘都记住了，哎，有啥的就说那是的，没那个。有谁没事的诺啊没诺啊诺啊好的走啊诺啊哪路啊路的路的屁屁路的谁家狗没事的路的走啊诺啊说妹妹这是条大摩擦的这是大巴黎的这是没人老的抓老你啊啊！巴黎人，这啥东西也喊得过？啥东西也喊？没呀，那我没地，那嘞，没有，没那安尼嘛的呀，台湾的面，那个安尼嘛也白吃啊，苦呀，没呀，啥罗罗，没有啊，那也吃的呀。这是干了要紧。嘿呀，咋的我？爹，阿弟不在家，你爸爸好累哦。阿弟，这边呢，这边，以前你们嘛，现在他妈他弟叫什么？没来嘛，那么来不了。没，我不叫你来我啊，我叫你来我。不在乎啊，啊！我在乎我，我用我。不追，看到没有？没，没看上你了，太，我死了，我死了。爹爹，你妈给啥？我去送你妈给啥？我拿来了。你妈嘞！你妈嘞！出来给我，你妈嘞！我妈，你要叫我垃圾嘞哦！那你妈白切啊，姑娘！没有，俺你妈呢？俺过来比啥个？好，多包了呢。你妈，你把你骗女儿嘞？你别说，那我吃这手。我不知道了，我过油了。
Kamu tenar orang lah. Tiba, ni itu lili. Tiba ni itu lili. Ni itu lili orang ni kamu tenar orang lah. Kamu ni pernah siapa nama kamu? Kamu ni pernah siapa? Ah, mana ada orang ha? Ni orang yang amat tinggi. Mana memu mau ni mahu? Angdu, memu. Angdu ah, memu mau mahu. Soi jangan dilihat ni. Angdu ah, gua memu mau mahu. Tapi, jadi angdu ah dia, memu mau mahu dia. Tuhan memu sok biar dia apa? Angdu ah eh, angdu ah. Ya, ini ni. Hari mah memai mah. Mereka ada kau yang gua ngalah lah. ตัวเจ้าบ้านเหรอมาเรียกพี่นี่จ้าเลยเอาหนูเดี๋ยวหมูบ้าหมูหูสัวเตะจ้าละตัวเนี่ยไม่บ้าหมูหูสัวเตะจ้าละไปเรียกหมูเหี้ยวนี่กูไม่หมูหูสัวเตะจ้าละไอ้เหี้ยวเนี่ยนี่เตะจ้าหมูเตะเด้อ ไม่มาแล้วเลยตัวอะไรไม่มาตาวันนี้มาไม่มาตาบ่ไม่จู่เราตัดดีก่อนฮะล่ะเจ้าวะเจ้าอี้ไม่มาตาบ่ไอ้เจ้าบ่มาตาบ่อะคุณจะพูดอะไรล่ะไม่เนี่ยไม่จะมาเลยไอ้ตัวกว่า哦，这样，够了，这样嘛，就再别话。不用，不用。幺零，咱们俩努力，阿龙，咱俩差开了。我再别来嘛，都。差的话，幺零，差。美女的阿龙啊，我嘛不会是老阿婆的呀。 我不知道嘞，那他来呀？
ดีกว่าก็ประมาณนี้ไม่ดีแม่งอ่ะอะคุณงาลุไต่แต่ปี่กงหยัวก็หยัวตาล่ะจนได้บ่มันไม่ดีป่าวสิถ้าสู้ยินแม่นน่ะแม่งก็หมูหมาแม่งเลวอ่ะแม่งอลุก็ตะเหมะอลุ Uma. Cuma lua me lua. Demi alu. Pengen alu. Sekiranya bawa. Sebuah lebih wah bini suru. Mereka baru. Ia asyik oleh bumi mino. Yang hai aku. Macam ni mati lah. นี่ครับนี่งาบ่ถ้าเรียกคนลูกพี่ด้วยงาจีนักนักอ้าวอ้าวอ้าวแม่บ้าอ้าวนั่นไม่ใช่หรอกงาบ่อ้าวอ้าว